ตะมินิสาเมโกนี่กูพี่มาဖြစ်ပါတယ်ရှင်အကြိုက်ဆုံးမူဗီကတော့ဖရန့်စ်မူဗီပါနောက်ဆုံးစားခဲ့တာကတော့ခမင်းကျော်ဖက်ရှင်ဘရန်ထဲမှာမန်ဂိုအန်ဒီအက်ဒါပဲဆိုရင်7နာရီ8နာရီမှာဖြစ်တယ်တက်တူးမရှိဘူးအဲစင်ကာပူမနက်ဆိုရင်ခဏခဏလိုရယ်9နာရီတစ်ခါလိုရယ်10နာရီတစ်ခါလိုရယ်9နာရီတစ်ခါလို့